အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ Microsoft Word ဒီ Home တက်ကြပဲเนาะဒီ paragraph အုပ်စုထဲမှာရှိတဲ့ bullet နဲ့ number တွေအသုံးပြုပုံတွေကိုဒါပြောပြသွားမယ် Okay bullet နဲ့ number တွေအသုံးပြုပုံပြောပြဖို့တက်ဆိုရင်ကျွန်တော်ဒီမှာ document တစ်ခုဖန်တီးထားတယ်မောင်မောင်ခီးသွားခြင်းပေါ့เนาะအဲခီးသွားခြင်းမောင်မောင်ခီးသွားမယ်ဆိုတော့သွားမိနေရာရှိရမယ်နောက်တစ်ခုကဒီသွားမဲ့လမ်းကြောင်းဘာနဲ့သွားမလဲဆိုတဲ့လမ်းကြောင်းရှိရမယ်အဲ့တော့ဒီမှာအယောင်လေးနဲ့ခွဲထားတယ်သွားမိနေရာသွားမိလမ်းကြောင်းပေါ့เนาะခေါင်းစဉ်တစ်ခုအဲ့ဒီအောက်မှာသွားမိနေရာဆိုရင်ဘယ်နေရာတွေသွားမလဲမန္တလေးတိုင်းကိုသွားမယ်စကိုင်းတိုင်းကိုသွားမယ်ရန်ကုန်တိုင်းကိုသွားမယ်နောက်တစ်ခုကလမ်းကြောင်းဆိုရင်ကုန်းကြောင်းရှိတယ်ရေကြောင်းရှိတယ်လေကြောင်းရှိတယ်စသဖြင့်ပေါ့เนาะဒီလိုလေးတွေဒါအယောင်လေးနဲ့ခွဲပြထားဒါတွေကို bullet တွေအသုံးပြုကြမှာဖြစ်တယ်နောက်ကဒီမြို့တွေပေါ့နော်မန္တလေးတိုင်းမှာဆိုပဲမြို့ကိုသွားမယ်စကိုင်းတိုင်းဆိုပဲမြို့ရန်ကုန်တိုင်းဆိုပဲမြို့နောက်ပြီးတော့ကုန်းချောင်းဆိုပါနဲ့သွားမလဲဆိုင်တဲ့ရေချောင်းဆိုရင်ပါနဲ့သွားမလဲလေချောင်းဆိုရင်ပါနဲ့သွားမလဲဒီမှာဒီအမျိုးအစားလေးနဲ့ဒါလေးကို bullet တွေ number တွေအသုံးပြုမှာကိုဒါဒီခွဲပြထားဖြစ်တယ် Okay အဲ့တော့ကျတော့ဒီခေါင်းစဉ်ကြီးနှစ်ခုရှိတယ်သွားမိနေရာရှိတယ်နောက်တစ်ခုကသွားမိလမ်းကြောင်းရှိတယ်အဲ့နှစ်ခုကို bullet သုံးခြင်းနဲ့ဆိုရင်အဲ့နှစ်ခုကိုဆက်လက်မှတ်ပါအဲ့ပထမမှာသွားမိနေရာကိုဆက်လက်မှတ်လိုက်တယ်နောက်တော့ဒီအကြောင်းအရာသွားမိလမ်းကြောင်းကိုဆက်လက်မှတ်မှာဖြစ်တဲ့အတွက် control ကိုနှိပ်ပါ control ကိုနှိပ်ပြီးတော့ဒီ mouse ကလေးနဲ့ဆွဲပြီးတော့ဆက်လက်မှတ်ပါအဲဆိုရင်ကျန်တဲ့အလဲခေါင်းစာတွေကိုဆက်လက်မှတ်ဖြစ်နေဒီခေါင်းစဉ်ကြီးနှစ်ခုကိုပဲဆက်လက်မှတ်ပေးမှာဖြစ်တယ် Okay အဲ့တော့ bullet သုံးမယ်ဒါကို number နဲ့သုံးမယ်ဆိုရင်ဒီ number တွေကိုသွားပါ Okay number တွေရဲ့ဒီမှာမြားလေးကိုနှိပ်လိုက်ပါမိမိကြိုက်ညက်တဲ့အရာကိုဒါယူသုံးလို့ရပါတယ် ABCD သုံးမလားရောမအခရာတွေသုံးမလားဒါမိမိကြိုက်တဲ့အရာကိုယူသုံးလို့ရတယ် Okay အခုတော့1နဲ့2နဲ့ကိုယူသုံးလိုက်မယ်1 2 3ပေါ့နော်1 2 3 number is time ကိုယူသုံးလိုက်တယ် Okay အဲ့ဆိုရင်ဒီမှာနော်ဒီမှာသွားမိနေရနဲ့သွားမိလမ်းကြောင်းမှာဒါ auto 1 2ဆိုပြီးတော့ bullet လေးတက်သွားပါတော့ number လေးတက်သွား Okay နောက်တစ်ခုကဒီမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းကို select မှတ်ခြင်းနဲ့ဆိုရင် keyboard ကနေ control ကိုဖိပါဖိပြီးတော့မှ mouse နဲ့ဆွဲပြီးတော့ဒါ select မှတ်ရမှာဖြစ်ပါတယ် Okay နောက်ထပ်ရန်ကုန်တိုင်းကိုလည်းလိုပဲ control ကိုနှိပ်ထားမှာဖြစ်ပါတယ်အစိမ်းရောင်လေးတွေကိုဒါအကုန်လုံးတူတူ bullet တွေထည့်မှာဖြစ်ပါတယ် Okay ထည့်ချင်တော့ဒီမှာ number ကြီးထည့်မလား bullet ထည့်မလားမိမိကြိုက်နေတဲ့တာကိုထည့်နိုင်တယ်အခုကျွန်တော် bullet နဲ့ပြမယ် Okay ဒီကမြားလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီတွေကနေကိုကြိုက်တဲ့ဟာလေးတွေကိုဒါယူပြီးတော့ဒီ mouse လေးနဲ့ရွှေ့ကြည့်ပြီးတော့ကိုလှမယ်ထင်တဲ့ဟာလေးပေါ့နော်ကိုမျက်စိရမှာတင့်တော်မယ်ထင်တဲ့ဟာလေးကိုရွှေ့ချပြီးတော့ဒါနှိပ်ပြီးလိုက်ရတယ်ဒါအကုန်လုံး select မှတ်ထားအကုန်လုံးဒီ bullet တွေတက်သွားမှာဖြစ်ပါတယ် Okay ဒီတစ်အောက်တန်းတန်းမဖြစ်ချင်ဘူးနည်းနည်းလေးဟိုဖြစ်နေဆိုရင်ဒီဟာ keyboard ကနေပြီးတော့ဒီ tab ကြီးတစ်ချက်ကိုခုံလိုက်တာနဲ့ Okay အခုပြောင်းထားတာတွေအကုန်လုံးဒီနောက်ကိုနည်းနည်းရောက်သွားမှာဖြစ်ပါတယ် Okay နောက်ခုဒီအနီရောင်တွေကိုကျွန်တော်တို့တက်မယ် control ကိုနှိပ်မယ် select မှတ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 ်မယ် Okay အဲ့ပြီးရင်ဒီ bullet ကိုသွားမယ်ပြီးမိမိကြိုက်နေတဲ့ data တွေကိုဒါရွေးချယ်ပြီးတော့ click ပေးလိုက်တာနဲ့အားလုံး bullet တွေတက်ပြီးသားဖြစ်သွားတယ် Okay နောက်ကိုနည်းနည်းရောက်ချင်းတက်ပြီးတစ်ချက်ဒီမှာ cursor ချထားတာပေါ့နော်ပထမဆုံးတစ်ကြောင်းမှာ cursor ချထားလိုက်တာနဲ့နောက်က auto 2နဲ့သက်ဆိုင်ရာ group 2တဲ့အရာတွေအားလုံးဒီနောက်ကိုရွှေ့သွားမှာဖြစ်ပါတယ် Okay ဒါဆိုရင်ဒါ bullet နဲ့ number တွေအသုံးပြုပုံတွေဖြစ်ပါတယ်ဝိဒါကဒီလေးလာနေတဲ့လူတွေအတွက်တော့ဒါအရန်အသုံးဝင်မယ်လို့ထင်ပါတယ်ကွန်ပျူတာအခြေခံလေ့လာတဲ့လူတွေနဲ့ကျွန်တော်တို့ဒါ sample တွေကိုဒါ လိုက်ရှာနေကြမလို့ကွန်ပျူတာကနေပေးထားတဲ့ဒီ paragraph အုပ်စုထဲမှာရှိတဲ့ bullet နဲ့ number တွေဒါအသုံးပြုပုံကိုဒါကျွန်တော်ဒီနေ့ဝေမျှပေးခဲ့တာဖြစ်တယ်ဟောနော်ကွန်ပျူတာအခြေခံလေ့လာနေတဲ့လူတွေအနေနဲ့လည်းဒါဒီဗီဒီယိုလေးကိုကြည့်ပြီးတော့ဒါကြိုးရှိလိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာလည်းနောက်ထပ်သင်ခန်းစာလေးတွေကိုကျွန်တော်ထပ်ပြီးတော့ဝေမျှပေးပါဦးမယ်